အားလုံးယေရှုနာမ၌မင်္ဂလာပါလို့နှုတ်ဆက်ပါရစေ။ဒီချိန်လေးခွင့်ရင်းအတွက်ပထမအဆုံးအနေနဲ့ဘုရားသခင်ကြီးစွာတော်ကြီးချီးမွမ်းပါရစေ။ဖြစ်ဖြစ်ရဲ့စီစဉ်မှာပထမအဆုံးတစ်ပုဒ်ကိုအားလုံးနဲ့လိုက်ပြီးတော့ဟုတ်လို့ရှာရှာကပြီးချီးမွမ်းလို့ရမယ်။တခြင်းမြမြလေးဖြစ်တဲ့သခင်မြတ်သားဆိုတဲ့တခြင်းလေးနဲ့စတင်ချီးမွမ်းပေးကြပါရစေ။Sick of being a head to dream a love, yeah.